အားလုံးမင်္ဂလာပါဒီနေ့တော့ Metamask ကိုဘယ်လို install လုပ်မလဲ Metamask မှာ account ဘယ်လို create လုပ်မလဲဆိုတဲ့အကြောင်းရှင်းပြသွားမှာဖြစ်ပါတယ်ပထမဆုံး Google ကိုသွားလိုက်ပါနော် Google ကိုသွားလိုက်ပြီး Metamask ဆိုတာကိုရိုက်ထည့်လိုက်ပါအဲ့ဒါဆိုရင်ဒီ metamask.io ဆိုတဲ့ website ကိုတွေ့ပါလိမ့်မယ်အဲဒီကိုသွားလိုက်ပါသွားလိုက်ရင်ကျွန်တော်အခုဒီ Microsoft Edge browser သုံးထားရတဲ့ကြောင့်မလို့ download for Edge ဆိုပြီးတော့ပြနေပါတယ်တကယ်လို့ Chrome ဆိုလို့ရှိရင် Google Chrome သုံးထားရဆိုရင် download for Chrome ဆိုပြီးပေါ်လာမှာအဲ့ဒါလေးကိုဒီ button လေးကိုနှိပ်လိုက်ကိုဘယ် browser နဲ့ဖြစ်ဖြစ်ပေါ့နော်Metamask ကိုဒီမှာကျွန်တော် get ဆိုတာလုပ်လိုက်ပါမယ်add extension လိုက်မယ်ဆိုရင် Metamask ဒီ window လေးစပြီးတော့ပေါ်လာမှာပေါ့နော်မပေါ်လာလို့ရှိရင်ကျွန်တော်ဒီမှာ extension ဆိုတဲ့ဟာကိုနှိပ်ပြီး Metamask ဆိုတဲ့ button လေးကိုနှိပ်လိုက်ရင် show in toolbar ဆိုတဲ့ဟာကိုနှိပ်လိုက်ပေါ်လာပါလိမ့် Chrome မှာဆိုလည်းအဲ့လိုမျိုးပဲဒီ extension ကနေသွားပြီးတော့ဒီ address bar မှာပေါ်ဖို့ add လုပ်လို့ရအောင်အခုအဓိကကျွန်တော်တို့ဒီမှာ Metamask ကိုသုံးချင်တဲ့ရည်ရွယ်ချက်ကတော့ Web3 ပေါ့နော် Web3 ကို Web3 ရဲ့ feature တွေသူရဲ့ decentralized application တွေကိုသုံးဖို့ဖြစ်ပါတယ်ကျွန်တော်ပထမဆုံး create new wallet ဆိုလုပ်လိုက်ပါမယ်ဒါသူက terms and condition တွေပေါ့နော်ဒီ Metamask ကိုသုံးလို့ရှိရင်သူကဘာတွေလုပ်မယ်ဘာတွေမလုပ်ဘူးဆိုတော့ရှင်းပြထားဒါဥပဒေအကြောင်းအရာဒီမှာ I agree လုပ်လိုက်ပါပြီးရင် password ဒီ Metamask wallet ကို password နဲ့မှဝင်လို့ရမယ်အဲ့တော့အဲ့ password ကိုထည့်ရပါမယ်နှစ်ခုထည့်မယ်ကိုကြိုက်တာထည့်လိုက်ကျွန်တော်ဒီမှာတော့password တစ်ခုရိုက်ထည့်လိုက်မယ်အပေါ် password နဲ့အောက် password နဲ့တူရမယ်အနည်းဆုံးစာ8လုံးပါမယ်8 characters ပါပြီး I understand ဆိုလုပ်လိုက်မယ်ပြီး create new wallet အဲ့တော့ဒီမှာသူကဘလို့ wallet တစ်ခုလုပ်လိုက်ပြီဆိုလို့ရှိရင်ဒီ secret recovery phrase ဆိုတဲ့စာ12လုံးပေါ့နော်12လုံးပေါ်လာမယ်အဲ့ဒီ12လုံးကိုဘယ်လိုသိမ်းရမလဲဆိုတာကိုရှင်းပြထားတယ်နော် secure my wallet ဆိုရေးလိုက်မယ်ဒီမှာဒီဟာကိုချရေးထားတနေရာမှာချရေးထားချရေးပြီးတော့စာရွက်ပေါ်မှာချရေးထားပြီးတော့တင်ထားတာတော့အကောင်းဆုံးပဲဒီမှာသူကအကြံပေးထားတာတော့ password manager ဆိုတဲ့ application ပေါ့OnePass တို့ KeyPass တို့စတဲ့ password manager application တစ်ခုထဲမှာတင်ရင်လည်းကောင်းတယ်ဒါမှမဟုတ်စာရွက်နဲ့ရေးချပြီးတော့ safe deposit box ဘန်နေမှာတော့အပ်ထားလို့ရတဲ့ deposit box ထဲမှာမိကန် data ပေါ့မိကန် data အသေးလေးထဲမှာထည့်ပြီးတင်ထားရင်လည်းကောင်းတယ်နောက်ပြီးတော့ချရေးထားပြီးတော့ရှို့ဝတ်တဲ့နေရာတနေရာထက်ပိုတဲ့နေရာတွေမှာတင်ထားပါတယ်အခုကိုယ့်အကိုလုံးမယ်ဆိုရင်တော့ဒါသူများကိုပြလို့မရဘူးပေါ့လေကျွန်တော်ကတော့ဒီမှာဒီ demo လုပ်ပြတာဆိုတော့ဒီအောင်နှိပ်လိုက်လို့ရှိရင်မြင်ရပါမယ်အဲ့ဒါကိုစာရွက်နဲ့ချရေးထားပါ
အခုကျွန်တော်ဒီဟာကိုစာရွက်နဲ့ချရေးလိုက်မယ်အခုဒီဟာကိုတော့ကျွန်တော်လည်းမသုံးဘူးအခုပြရုံတက်တက်ပဲသုံးမှာပြီးရင်ကျွန်တော်ဒီဟာကိုဖြတ်ပလိုက်ပါဆိုတော့ဒီဗီဒီယိုကြည့်တဲ့သူတွေကလည်းဒီစကားလုံး12လုံးကို secret recovery phrase 12လုံးကိုမသုံးဖို့အကြံပြုပါတယ်လုံးဝမသုံးပါနဲ့သုံးခဲ့လို့ရှိရင်ကိုယ်မှာရှိတဲ့ပတ်စံတွေကုန်သွားပါပြီအခုကျွန်တော်ချရေးလိုက်ပါပြီစာတွေကိုချရေးတဲ့နေရာမှာလည်းအပြည့်အစုံချရေးရပါမယ်အစဉ်အတိုင်းရေးရပါမယ်အဲ့လိုမဟုတ်ခဲ့ဘူးတခုခုလွဲသွားတယ်စလုံးပေါင်းလွဲတယ်အစီအစဉ်လွဲတယ်ဆိုလို့ရှိရင်ကိုယ့်ရဲ့အကောင့်ပေါ့နော် crypto အကောင့်ပြန်ရတော့မှာမဟုတ်ပါဘူးကျွန်တော်ကူးရေးပြီးသွားပြီဆိုတော့ next ကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးသူက348မှာရှိတဲ့စလုံးတွေကိုရိုက်ထည့်ပေးပါတဲ့ကျွန်တော်ခုနရေးချထားတယ်စာရဲကနေကြည့်ပြီးတော့ရေးလိုက် Galaxy number 8က stop ဆိုရင် confirm ဆိုနှိပ်လိုက်ပါအဲ့တော့ password ဒီသိမ်းပြီးပြီခုနဒီ secret recovery phrase တွေသိမ်းပြီးပြီဆိုလို့ရှိရင် wallet ကိုရသွားပြီပေါ့နော်အဲ့တော့ဒီဟာကိုတေချာသိမ်းထားပါဘယ်သူမှမပြပါနဲ့ Metamask ကဒီ secret recovery phrase ကိုပြန်ပြီးတော့မေ့သွားခဲ့လို့ရှိရင်ပျောက်သွားခဲ့လို့ရှိရင်ပြန်ပြီးတော့ကူပြီးတော့ပေါ်ပြီးလို့မရပါဘူး Metamask ကဒီဟာကိုလာတောင်းမှာမဟုတ်ပါဘူးနောက်တခြားဘယ်သူနဲ့မှ share မလုပ်ပါနဲ့ got it ဆိုတော့လည်းလို့ရှိရင် Metamask account တစ်ခုရသွားပြီဖြစ်ပါတယ်အဲ့တော့ next လုပ်လိုက်ပါတယ်သူကဒီမှာ pin ဘယ်လိုလုပ်မလဲဆိုတော့ပြထားပါတယ်အဲ့တော့ဒီမှာ browser extension icon နှိပ်ပြီးလို့ရှိရင် Microsoft Edge browser မှာဆိုရင်တော့ဒီလိုမျက်လုံးပုံလေးပေါ့ Google Chrome မှာဆိုလို့ရှိရင်တော့ဒီလို pin ပုံစံလေးအဲ့ဒါလေးနှိပ်လိုက်လို့ရှိရင်ဒီနေရာမှာပေါ်လာပါလိမ့်အဲ့ဒါလေးကိုပြထားတာပါ next နှိပ်လိုက်ပါ done နှိပ်လိုက်လို့ရှိရင်ဒီမှာ account တစ်ခုရသွားပါအဲ့တော့ Metamask ကို create လုပ်လိုက်ပြီ account တစ်ခုရသွားပြီဒါပေမဲ့ပတ်စံမရှိတဲ့အတွက်ကြောင့်မလို့လောလောဆယ်တော့သုံးလို့ရအောင်မှာမဟုတ်ပါဘူးအဲ့တော့အခုလောလောဆယ်မှာ Ethereum network ကိုပဲထည့်ထားပါတယ်အဲ့တော့တခြား network တွေထည့်ခြင်းဆိုရင် add network ကိုထည့်လိုက်ပါထည့်လိုက်ပြီးကျွန်တော်တို့အဓိကသုံးမဲ့အသုံးများတဲ့ဒီ blockchain တွေပေါ့ဒီမှာရေးထားပါတယ် Polygon အသုံးများပါတယ်လုပ်လိုက်ပါပြောင်းလားဆိုရင်မပြောင်းသေးဘူးလို့ပြောနေပါပြီးနောက်တစ်ခါထပ်ပြီးတော့ add network ပေါ့နော်ဘာတွေထည့်လို့ရလဲဆိုတော့ Binance Smart Chain BNB Smart Chain ဟော add လုပ်မယ်မပြောင်းဘူးပေါ့နော် dismiss လုပ်လိုက်ဒီမှာတခြားကိုထည့်ခြင်းနဲ့ network တွေရှိလို့ရှိရင်ထည့်လို့ရပါတယ်နာမည်ကြီးရတော့ Optimism တို့ Arbitrum 1တို့ Avalanche တို့ Phantom တို့နာမည်ကြီးပါကိုထည့်ခြင်းနဲ့ network တွေကိုထည့်လို့ရပါတယ်ဒီနှစ်ခုထည့်ထားရဲဆိုရင်တော့တော်တော်များများသုံးလို့ရပါအဲ့တော့ Metamask ကိုကြည့်ခြင်းနဲ့ဆိုလို့ရှိရင်ဒီကောင်လေးကိုနှိပ်ရလို့ရှိရင်ဒီမှာ account ပတ်စံဘယ်လောက်ရှိလဲဆိုတာပြမယ်သူရဲ့ crypto က Ethereum network ဆိုတော့ Ether အဲကြောင့်မလို့ Ether ဘယ်လောက်ရှိလဲဆိုတာပြထားတယ်တခြား network တွေပြောင်းလဲလို့ရှိရင် Polygon network ကိုပြောင်းမယ်ဆိုရင် Matic ဘယ်လောက်ရှိလဲဆိုတာပြဒါဆိုလို့ရှိရင် Metamask install လုပ်နေနဲ့ account ဖွင့်ပြီး
ဒီပါပြီဒီဟာလေးကိုစမ်းပြီးတော့လုပ်ထားကြည့်ပါဒီဟာလေး Metamask wallet လေးရှိနေတော့မှ Web3 နဲ့ decentralized application တွေကိုစမ်းကြည့်လို့ရမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်